အားလုံးမင်္ဂလာပါ Donate with this time ရဲ့ Pro Recommendation Program လေးကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်။အဲ့တော့ရှေ့တစ်ပတ်မှာပေါ့နော်ညီမကဆရာလင်းခါရဲ့စမ်းရည်ကြီးနုဆိုတဲ့စာအုပ်လေးကိုညီမ recommendation ပေးပေးထားတာပေါ့နော်။အဲ့တော့ညီမတို့အောက်ကနေပြီးတော့ညီမတို့ comment တွေဖတ်ဖြစ်တယ်ပေါ့နော်ဖတ်ဖြစ်တယ်ဆိုတော့ဟိုဒီဆရာရဲ့ပေါ့နော်ဒီစာအုပ်လေးကတကယ်ကောင်းတယ်နောက်ပြီးတော့ဆရာလင်းခါရဲ့ရေးသားရင်စာအုပ်ကလေးလည်းဝယ်ထားတယ်ပေါ့နော်အဲအဲ့လိုပေါ့နော်သူတို့ဖတ်ပူးတဲ့သူတွေလည်းရှိတယ်ဆိုတာညီမမြင်လိုက်တယ်ပေါ့နော်။နောက်ပြီးတော့ဟိုညီမဒီပေါ့နော်ဟိုစကားပြောမြန်နေနည်းနည်းတော့ဖြည်းဖြည်းလေးပြောပေးပါဆိုပြီးတော့ပေါ့နော်ညီမ request လုပ်ထားလေးတွေ့ပါတယ်ဟုတ်ညီမတက်နိုင်တလောက်ညီမဖြည်းဖြည်းလေးပြောပေးသွားပါမယ်ပေါ့နော် okay အဲ့တော့ညီမတို့တွေဒီဆီယာလင်းခါရဲ့ဇယင်ဂျီနူကာဒါသူ့ပေါ့နော်ဒီစင်ရန်နွမ်းပါတဲ့ဒီမြန်မာနိုင်ငံမှာတကယ်လက်ရှိပြည့်နေတဲ့ဒီတာမန်လူရန်စားအခြေခံလူရန်စားတွေရဲ့ဘဝစကြောင်းတွေကိုရှင်းထားတာပေါ့နော်အဲ့တော့ဒီနေ့ညီမ recommendation ပေးပေးမှာကြတော့ညီမဆီယာလင်းခါရဲ့ရေသိုင်ဆိုတဲ့စာအုပ်လေးကိုညီမ recommendation ပေးပေးမယ်ပေါ့နော်အဲ့တော့ညီမတို့ဒီဆီယာလင်းခါရဲ့သူတို့ဒါပုံစံအတိုင်းပဲပေါ့နော်သူတို့ကဒါမြန်မာနိုင်ငံမှာလက်ရှိဖြစ်ပျက်နေတဲ့ဒီလက်ရှိရှိနေတဲ့အခြေခံလူဒန်းစားတွေရဲ့ပေါ့နော်ဒီဘဝစကြောင်းတွေကိုရှင်းထားတဲ့စာအုပ်ပဲဖြစ်တယ်ပေါ့နော်ဒါပေမဲ့တူတူကြကြလေးဒီစာအုပ်ကလေးကဘယ်လိုဖြစ်မလဲဆိုတော့တငယ်ချင်း friendship တွေပါတယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်ဒါလူတိုင်းလူတိုင်းမှာပေါ့နော်ကိုချစ်ရတဲ့တငယ်ချင်းဆိုတာရှိတယ်ပေါ့နော်ဒါ main claim မဟုတ်ဘူးယောက်ျားလေးမဟုတ်ဘူး main claim ဆိုလဲ main claim လျောက်ယောက်ျားလေးဆိုလဲယောက်ျားလေးလျောက်သူတို့ရဲ့တကယ်ချစ်ရတဲ့ခင်ရတဲ့ပေါ့နော်တွေ့တာရတဲ့ best friend တငယ်ချင်းဆိုတာရှိတယ်ပေါ့နော်ဒါတငယ်ချင်းဆိုတာကတော့တငယ်ချင်းကောင်းဆိုတာတော့ဒါဟိုငငယ်လေးတွေကပေါင်းလာတာမျိုးလည်းဖြစ်နိုင်တယ်လို့ကြီးလာမှအရန်ခင်သွားတာမျိုးလည်းရှိတယ်ပေါ့နော်အဲ့တော့ဒီစာအုပ်ထဲမှာကျတော့ super main character က၄ယောက်ပါမယ်ပေါ့နော်အဲ့တော့အဲ့၄ယောက်ကသူတို့ကကြီးမှဟိုပေါင်းကြတဲ့တယောက်ကပါတယ်ပေါ့နော်ငငယ်လေးတွေကပေါင်းလာတာ3ယောက်ကြီးမှစပြီးတော့ပေါင်းပစ်တာတယောက်နဲ့ပေါ့နော်စုစုပေါင်းတို့ငငယ်ချင်းနေ4ယောက်ရှိတယ်အဲ့4ယောက်ရဲ့ friendship ကလုံးဝ strong ဖြစ်တယ်ပေါ့နော်အဲ့ဒီအကြောင်းလေးကိုသိရမယ်နောက်ပြီးတော့ညီမတို့ဒီစမ်းရည်ကြီးနုမှာပါသလိုပဲတကယ်ပေါ့နော်ဟိုမြန်မာနိုင်ငံရဲ့ဒီရှိနေတဲ့အလွှာအသီးသီးမှာမှဟိုတော်တော်နှိမ်ကြတဲ့အလွာပေါ့နော်အိမ်ပိုင်းချမ်းပိုင်းမရှိဘူးဟိုကျူးတွေလိုမျိုးနေရတာမျိုးငှားနေရတာမျိုးပေါ့နော်အဲအဲ့လိုမျိုးဘဝတွေရဲ့နောက်ပြီးအလုပ်တစ်ခုရဖို့အတွက်အရန်ကိုတော့မှ struggling လုပ်ရတာမျိုးတွေအဲ့တော့အလုပ်မရှိတော့ဒီမိသားစုကဟို survive လုပ်ဖို့အဆင်မပြေတာဥမာမိခင်ကဟိုရသမျှလေးဥမာပေါ့နော်ဟိုအကြော်ကြော်ရောင်းမယ်မယ်လဲဒါမှလည်းမလဲဘူးတည့်ရတိုင်းမှာရက်ွက်တွင်ရောင်းတာဆိုတော့အကျွေးကြတယ်အဲ့တော့ဟိုတဖြည်းဖြည်းနဲ့အရင်ကပြုတ်စသဖြင့်အဲ့လိုဘဝကုံစုံတိုင်းလေးတဲ့တော့လည်းအစင်မပြေးစသဖြင့်ပေါ့နော်ဒီရက်ွက်တွေမှာမြင်နေရတာမျိုးဆိုရင်ကြတော့ဒါမြန်မာနိုင်ငံမှာမြင်ရတာတော်တော်များဟိုမှာလမ်းဘေးမှာကစွန်းရွက်လေးခူးပြီးတော့ရောင်းနေအဲဟိုဟာလေးရောင်းနေဒီဟာလေးရောင်းနေဒါမှလည်းဟို cover မဖြစ်ဘူးပေါ့နော်မိသားစုရဲ့ one year အကျော်ပေါ့နော်လုံးဝ full coverage မဖြစ်ဘူးပေါ့နော်အဲအဲ့လိုဘဝတွေကိုမြင်နေရတာမျိုးပေါ့နော်အဲ့တော့ညီမဒီစာအုပ်လေးကိုဒီနေ့တော့ဖတ်ပြပေးမယ်ပေါ့နော်အဲ့တော့ပထမဆုံးစာအုပ်လေးမဖတ်ပြခင်ပေါ့နော်ညီမဒီစာအုပ်လေးကိုညီမပထမဆုံးမိတ်ဆက်ပေးမယ်ပေါ့နော်အဲ့တော့ဒီမှာညီမတို့ character က၄ယောက်ပါမယ်အဲ့တော့ကြော်စောရယ်ခိုင်မြဲရယ်ဇော်ပိုင်ရယ်ဖိုးတက်ရယ်ပေါ့နော်အဲ့တော့ကြော်စောကသူတို့တည်းမှာအငယ်ဆုံးရယ်နောက်ပြီးတော့ကြီးမှနောက်ဆုံးပေါင်းပြတဲ့တငယ်ချင်းပေါ့အဲ့တော့ခိုင်မြဲရယ်ဇော်ပိုင်ရယ်ဖိုးတက်ရယ်ကကြတော့အစိုးကြီးကသူတို့ငယ်ပေါင်းကြီးပေါ့တငယ်ချင်းတွေပေါ့နောက်ပိုင်းမှာကြော်စောတို့ကဒီဖိုးတက်တို့ရယ်သူတို့ရက်ွက်ကိုရောက်လာတော့မှအဲသူတို့ခင်ရတယ်ပေါ့ခိုင်မြဲနဲ့စခင်တယ်ပေါ့ခိုင်မြဲနဲ့စခင်ပြီးတော့နောက်ပိုင်းတစ်ဖြစ်ဖြစ်နဲ့ဇော်ပိုင်တို့ဒီဖိုးတက်တို့တက်မှာခင်လာပြီးတော့သူတို့ကတငယ်ချင်းရင်ခောက်ခောက်ကြီးတွေဖြစ်သွားတယ် best friend ပေါ့နော်ပြောမနာဆိုမနာတွေဖြစ်လာတယ်ပေါ့ဟုတ်ပြီဒါသူတို့ရဲ့အပိုင်းအဲ့တော့သူတို့လေးယောက်စလုံးကစီးပွားရေးကအရင်ချောင်းလည်နေတဲ့မိသားစုတွေကမဟုတ်ဘူးသူတို့ဟိုပေါ့နော်ဟိုခိုင်မြဲနဲ့ဇော်ပိုင်နဲ့ကနည်းနည်းအဆင်ပြေတယ်ပေါ့မိသားစုတွေကမှာသူတို့အကုန်လုံး၄ယောက်ထဲမှာလည်းနည်းနည်းအဆင်ပြေတယ်လို့ပြောရမှာပေါ့ဇော်ပိုင်ကကျတော့ကိုရဆိုင်လေးသူ့အမေနဲ့ဖွင့်ထားတယ်ပေါ့နောက်ခိုင်မြဲကကျတော့သူကဟိုရုံးလုပ်လေးလည်းလုပ်တယ်အဲသတင်းစာလေးလည်းသူကပို့တယ်ဆိုတော့သူကနည်းနည်းသူနည်းနည်းပါပါသုံးထိုင်နေပေါ့ကွယ်ဟိုလဖေးကိုဘိုးသူတခါခံနိုင်တာမျိုးတငယ်ချင်းတွေကြားထဲမှာအဲအဲ့လိုမျိုးလေးပေါ့အဲ့တော့ကျော်စောကကျတော့သူကဒီဆက်ကြောင်းပြန်ပြီးတော့ပြနေတယ်သူပေါ့အဲ့တော့ကျော်စောကကြတော့သူကအဆင်ပြေလားဆိုတော့သူကမပြေဘူးတအိမ်လုံးမှာမှသူ့အကူကြီးအလုပ်ပဲရှိရပေါ့သူ့အမေကဆွမ်းနာပြောသွားတယ်လို့ပေါ့နော်အကျော်လေးရောင်းနေပေါ့အဲ့တော့ကုံစုံဆိုင်လေးတဲ့တော့လည်းအဆင်မပြေအကျော်လေးရောင်းနေပေါ့အဲ့တော့သူကကြတော့ဒီအလုပ်ရှာနေတဲ့ကောင်လေးတယောက်ပေါ့နော်ကျောင်းကအဲဒီသူတို့အထက်တန်းကျောင်းလေးပြီးသွားပြီအဲ့ဒီအချိန်မှာသူအလုပ်ရှာနေတယ်ပေါ့အဲ့တော့အလုပ်ရှာနေတဲ့ကောင်လေးတယောက်ဖိုးတက်ကကြတော့သူတို့အိမ်ကအရန်ကိုဆင်းရဲတယ်သူတို့ကနေရတာဥမာရက်ကွက်ရဲ့အစွန်အဖျားတင်းညာရဲ့နားမှာသူနေရတာပေါ့နော်ဟိုးထောင်ဆောင်အိမ်လေးမှာသူနေရတယ်မိခင်ကနှလုံးတွေအရန်ထိုးတော့အကျွေးတွေကိုအရန်တင်နေတာပေါ့နော်အဲ့တော့အဲ့လိုမျိုးမိခင်နဲ့ပေါ့နော်ဖိုးတက်ကကျတော့အတူတူနေနေရတယ်ပေါ့အဲ့တော့သူတို့လေးယောက်ထဲမှာပို့ပြီးတော့အစင်ရဲဆုံးဆိုတာကကျတော့ဖိုးတက်ကိုပြောရမှာပေါ့ငငယ်လေးနဲ့အကြောင်းဆိုတာဘာမှမသိအကြောင်းထွက်ရတယ်နောက်ပြီးတော့ပတ်ရံနေလောက်ရတယ်
နောက်ပြီးတော့တွေ့ကြရအလုပ်တွေအကုန်လုပ်ရတယ်အသက်အရွယ်နဲ့မမျှဘူးပေါ့နော်အသက်ငယ်ငယ်လေးနဲ့သူ့မှာပတ်ရံဆိုလဲလုပ်ရတယ်အုပ်တွေလဲထမ်းရတယ်အဲ့လိုမျိုးဘဝပေါ့နော်တော်တော် struggle လုပ်ရတဲ့ဘဝပေါ့အဲ့ဒါအောင်မှ तू ကမိခင်ရလဲမတိတတ်ဘူးကိုသားလေးနဲ့ငါကတော့အတူတူပေါ့နော်အဲရုံးကန်ပြီးတော့ငါရှာဖွေစားတော့မယ်ဟဲ့ဆိုတာမျိုးမရှိဘူး तू ကနှလုံးတွေထိုးတယ်အကျိုးတွေတင်တယ်အဲ့တော့နောက်ပိုင်းဖိုးတက်ရဲ့ဘဝကဘလို့ဖြစ်လာလဲဆိုတော့သူ့အမေကအရန်အကျွေးတင်လာတော့သူစိတ်တွေညစ်ရလာအကျွေးတွေကလည်းမဆက်နိုင်သူအလုတ်ကလည်းဟိုပယံအလုတ်ကအဲသူမလုတ်တော့ဘဲနဲ့သူကကိုပိုင်ဆိုင်ကားလေးသူထောင်လိုက်တယ်ပေါ့အဲ့တော့သူကိုပိုင်ဆိုင်ကားထောင်တာသူပို့ပြီးတော့တက်တာတာပေါ့သူလုတ်ခဲ့တဲ့မြတ်လုတ်ဖူးခဲ့တဲ့မြတ်အလုတ်ကျန်းနေအကုန်လုံးထဲမှာလုံးဝအသက်သာဆုံးအလုတ်အဲ့အလုတ်ကလေးနဲ့သူစိုက်ကားနင်းပြီးတော့ရှာတယ်ပစံဟိုနော်ဒါပေမဲ့သူ့ရဲ့အမေကအကျွေးတွေကအရန်တင်တယ်နှလုံးကအရန်ထိုးတော့သူ့ရဲ့စိုက်ကားတွေရောင်းပြီးတော့ဆက်လက်မရအဲ့တော့သူများစီရနဲ့ဆိုင်ကအုံနာတဆင့်ပြန်ယူရဆိုင်ကနင်းရနေပူကြီးရဲ့မှာနော်အဲ့ဒါလေသူ့အမေကအသိစိတ်ရှိလားသလားပြင်လားသလားဆိုတော့လေမပြင်လာဘူးအဲ့ဒီစိတ်နဲ့ပဲနောက်ဆုံးသူ့အမေရဲ့အကျွေးတွေစိတ်နဲ့ပဲဖိုးတက်ကနောက်ဆုံးသူကလုံမပါသွားရတယ်ပေါ့နော်အဲ့လိုပေါ့နောက်တစ်ခါခိုင်မြင်းခိုင်မြင်းကကြတော့သူကဟိုဘယ်လိုပြောရမလဲပေါ့ပေါ့ပါပါ free ဖြစ်တယ်ပေါ့ကွယ်သူကကြတော့အဲ့တော့သူကကောင်မလေးတယောက်ကိုသူမတ်တွယ်ဆိုတဲ့တယောက်ကိုသူသဘောကျတယ်အဲ့တော့သူရှောင်းလိုက်တဲ့သူယုံပါပဲတကယ်ချင်းနေရလဲဟိုမတိလိုက်ဘူးပေါ့နော်အဲဒါမတိလိုက်တဲ့အချိန်မှာကြောက်လဲတကယ်ချင်းနေကကူညီတယ်ပေါ့အဲအဲ့အချိန်မှာပဲသူမတွယ်နဲ့ဒီသူတို့ရသွားတဲ့ကလေးရတဲ့အထိပေါ့နောက်ပိုင်းခိုင်မင်းကဘလို့ဖြစ်လာလဲဆိုခြေလမ်းပြတ်ပြီးတော့နောက်ကောင်မလေးတယောက်ကိုသူလိုချင်တယ်အဲ့တော့ဒီမတွယ်ရလဲတီးခံပြီးပေါင်းတယ်တလင်တမယာစနစ်နဲ့သူကဖြစ်ချင်တယ်အဲ့တော့တကယ်ချင်းနေကလည်းဝိုင်းပြီးတော့နားချတယ်မင်းမတွယ်ကိုဟိုမင်းတကယ်ချစ်တာပေါ့ဒီလိုမလုပ်နဲ့မင်းရဲ့ကလေးမျက်နှာလဲမင်းကြည့်ပြောတယ်ဒါပေမဲ့လည်းခိုင်မြင့်ကမရဘူးဒီနောက်ကောင်မလေးမှာနောက်ကောင်မလေးဖြစ်နေတော့နောက်ဆုံးမတွယ်နဲ့ရလဲလုံးဝ꿰လိုက်ရတယ်နောက်ကောင်မလေးနဲ့ယူတော့လဲအဆင်ပြေလားဆိုတော့လဲမပြေဘူးမပြေဘဲနဲ့သူကအရက်တွေစွတ်တော့ဒီနောက်ကောင်မလေးကနောက်မင်းမကပေါ့နော်ဒီဒဏ်နေခံလိုက်ရသူလို့ဖြစ်သွားတာပေါ့အဲ့တော့ရက်ခွက်မကလည်းမကြည့်ဘူးခိုင်မြင့်ရဲ့အမေလို့သူကလည်းမကြည့်ဘူးပေါ့နော်အဲ့တော့ရက်ခွက်ကလည်းချင်ပတ်ဖြစ်သွားတာပေါ့နောက်ဆုံးဒီကောင်မလေးကလည်း꿰သွားတာပဲပေါ့ခိုင်မြင့်နဲ့အဲ့တော့ခိုင်မြင့်ကကြတော့လေလုံးဝသူတို့တိလာတဲ့ဒီဖိုးသက်တို့ကြော်စောတို့တိလာတဲ့တငယ်ချင်းတယောက်နဲ့မတူတော့ဘဲနဲ့သူကလည်းပြောင်းလဲသွားတယ်ပေါ့အဲ့လိုပြောင်းလဲသွားတယ်။နောက်ဆုံးခိုင်မြင့်ကလည်းဒီပို့ပေါ်ပပသွားလာနေတဲ့လူငယ်တယောက်ကနေပြီးတော့မတ်သွဲနဲ့လည်း꿰နောက်မိန်းမနဲ့လည်းယူပြီးတော့အစင်မပြေ꿰အဲ့လိုဖြစ်ပြီးတော့နောက်ပိုင်းအရက်ရဲ့ကြေးကျုံဖြစ်သွားပြီးတော့တည်သွားတယ်ပေါ့နော်သူဒီအရက်ဆိုင်နဲ့သူ့အိမ်ထဲကိုလမ်းလျှောက်ဖို့တောင်မှပဲသူအကြိုက်အချိန်ယူနေရတာမျိုးပေါ့အဲ့တော့နောက်ဆုံးတည်သွားရတယ်ပေါ့နောက်ကဇောပိုင်ဇောပိုင်လို့သူကကြတော့သူကသူ့ရဲ့အိမ်ကအရန်ဟိုအစဉ်ပြေခဲ့ဘူးတယ်အရန်ချမ်းသာခဲ့ဘူးတယ်เนาะအရန်ချမ်းသာခဲ့ဘူးဆိုတော့သူကတော်တော်ချမ်းသာခဲ့ဘူးလားသူ့အဖေကဒီကားဝက်ရှော့လုပ်တာပေါ့အဲ့တော့ဒါပေမဲ့သူ့အဖေကနောက်ပိုင်းစီးပွားရေးတွေကြာသွားတယ်ပေါ့เนาะစီးပွားရေးကြာသွားတဲ့အချိန်မှာပဲဒီသူတို့ဒီလူမှုရေးစီးပွားရေးစသဖြင့်ပေါ့เนาะဆွေရုပ်ချက်တွေနဲ့သူစီးပွားရေးတွေကြာသွားပြီးတော့ဟိုအထည်ကြီးပြတ်တွေဖြစ်သွားတယ်ပေါ့အဲ့တော့ဟိုသူ့မာကအကူတယောက်ရှိတယ်။သူကကြောက်ခက်ငငယ်နဲ့သူတို့စီပွားရေးကြသွားတယ်ပေါ့။အဲ့တော့သူ့ရဲ့အဖေကလည်းတော်တော်ဆူဆူပေါ့။အဲ့တော့မအေးနဲ့ဖအေးနဲ့ကွဲသွားကြတယ်။ကွဲသွားပြီးတော့သူကဒီသူ့အမေနဲ့သူ့အကူနဲ့သူနဲ့အတူတူနေတယ်ပေါ့။ဒါမှမဟုတ်တိတ်မကြောက်သူ့ကိုကလည်းထောင်ကြသူတို့တာမီနီယာပေါ့နော်။ကျန်ခဲ့တဲ့တာမီနီယာပေါ့သူတို့ကွေးရဆိုင်လေးတွေဖွင့်ထားကြတာပေါ့။အဲ့တော့သူ့အမေကသူ့အဖေတန်းကြားနဲ့အရန်စိတ်နာတယ်ပေါ့နော်။ဒီသုံးငယ်ဖြုံးခဲ့တာတွေအတွက်ပေါ့။အဲ့တော့သူ့အဖေကဒီဇောပိုင်ကကြတော့သူကအေးအေးဆေးဆေးနေတယ်တငယ်ချင်းပေါ့သူတို့ရဲ့သူတို့ထဲမှာကြတော့အဲ့တော့သူကညနေတိုင်းညနေတိုင်းဆိုတော့ကိုယ်ရဆိုင်မှာမရှိဘဲနဲ့ပြက်ပြောက်သွားတတ်တာကျော်စောကသတိထားမိတယ်ကျော်စောကကြတော့သူတို့ကနောက်မှခင်တဲ့တငယ်ချင်းဖြစ်နေတာဟုတ်သူတို့လေးယောက်ထဲမှာအဲ့တော့မှတနေ့ကြတော့မှသူတို့ထိုင်နေကြလို့ဖေးဆိုင်နေမေးတာပေါ့ကျော်စောကဇောပိုင်ကညနေတိုင်းညနေပဲဆိုဘယ်ရောက်သွားလဲဟိုးဘက်သူကအဲ့တင်းဆိုင်ကိုဘက်ကိုသွားတယ်ဘာတော့လောက်တာလဲအဲ့ဇေယျဘက်ကြီးသူဘာတော့လောက်တာလဲအဲ့တော့မေးတော့မှသူရဲ့တငယ်ချင်းဖြစ်တဲ့ဒီခိုင်မြင်းနဲ့ဖိုးတန်းနဲ့လည်းမပြောပြချင်းပြောပြချင်းနဲ့ဘာလို့လဲဆိုတော့ဟိုဒီဇော်ပိုင်ကကြာသူကတူတူတိတ်တိတ်နေတဲ့သူသူ့အကြောင်းတိတ်ပြီးတော့ပြောပြတတ်တာမဟုတ်ဘူးသူကကြာဒီလစ်စနာတယောက်ပဲပေါ့အဲအဲ့လိုသဘောမျိုးပေါ့အဲ့တော့မှဒီသူ့အဖေနဲ့အမေနဲ့ဒီလိုဇာတ်ကြောင်းတွေကိုပြောပြတယ်နောက်ပြီးတော့သူ့အဖေကအခုဆိုရင်အနူတွေကြီးဖြစ်နေတာဒီလက်တွေချေတော့မှဖြစ်ဖြစ်မရှိတော့ဘူးဆိုတာမျိုးပေါ့အဲအဲ့တော့အဲ့အဖေကြီးကိုသူကတော်တော်ပြီးတော့ဟိုတရောင်းစားကြီးလိုဖြစ်နေတော့ထမင်းတော်တော်ကျွေးတယ်အဲ့တော့တော်တော်ပြီးတော့မဖိုးပေးတယ်အတူအမေမသိအောင်တော့သိအောင်တော့တမျိုးပေါ့နော်သူ့အမေကတော့လုံးဝစိတ်နာတယ်အဲအဲ့လိုမျိုးပြောပြတာပေါ့အဲ့တော့ဒီအဲ့ထဲမှာကျတော့မိသားစုရေးအဆင်မပြေတာ conflict ဖြစ်တာဘာညာကျတော့ဒီပေါ့အကျော်စောမှကျတော့မရှိဘူးလို့ပြောရမှာပေါ့နော်ဒါသူတို့မိသားစုရေးဟိုအလုံးမရှိလို့သူတို့ခက်ခဲတာတခုပဲရှိတယ်ပေါ့အဲ့တော့ဒီကျော်စောနောက်ပိုင်းသူအလုံးရတယ်ပေါ့အလုံးရတယ်အလုံးရတော့သူတို့အဲ့မှာသူအလုံးရတဲ့ထဲမှာမှာအလုံးတည်တဲ့မှာမှာနောက်
တခုညီမပြောချင်တာပေါ့နော်အဲ့တခုကသူကခြံဆောင်လုပ်ရတဲ့အလုပ်ခြံဆောင်ဆိုတာကအဲ့ခြံကြီးကအကျယ်ကြီးနဲ့လေညီအေကပေါ့များစွာပိုင်းအဲ့လိုမျိုးပေါ့နော်ဟိုအတိုင်းတားရှိတဲ့ခြံကြီးပေါ့အဲ့ခြံကြီးမှာသူကခြံဆောင်နေမှာအများကြီးပဲလုပ်ရတာအဲ့လိုထမင်းခြံအင်းချက်ခြံတန်ရှင်းရေးဘာညာပေါ့နော်သူ့အကူကအဲ့ခြံမှာအလုပ်လုပ်တာအဲ့တော့အဲ့မှာသူခြံဆောင်လုပ်ရသွားတော့အဲ့ခြံကညီသူမိွာပိုင်နေမှန်းဘယ်သူမှမသိဘူးပေါ့နော်သူတို့ဒီခြံအလုပ်သမားတွေဘယ်သူမှမသိဘူးပေါ့အဲ့တော့အဲ့ခြံမှာအရေးကြီးရတယ်လားမဟဲ့ဆိုရင်အာသူတို့ခြံနေတန်ရှင်းလုပ်ရတယ်အပင်နေဆိုက်ရတယ်အပင်နေရွှေ့ရတယ်ရဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအင်းကြီးကလည်းအကြီးပဲနန်းတို့တည်းကခံထားတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့နောက်မှသူတို့တွေကဘယ်လိုသိလဲဆိုတော့ဒီဟာကပေါ့နော်ညီမတို့ဒီအခုဖြစ်ပျက်နေတဲ့ဒီစစ်တပ်နဲ့အဆက်အနွယ်တွေကပိုင်တာပေါ့အဲ့တော့ဟိုအရင်ခက်ကအရင်ပေါ့နော်ဖုန်းတစ်လုံးကိုသိရမလားတိန်30 40ဖြစ်နေတဲ့အချိန်မှာအဲ့ခြံကြီးထဲမှာကကြိုးဖုန်းတွေလုံး30လောက်ရှိတာမျိုးအိမ်လေးကနန်းတော်ကြီးလိုမျိုးစောက်ထားတာမျိုးအဲ့လိုမလို့အဖက်နဲ့သိရမလား security အများကြီးညဆောင်နေအများကြီးနဲ့သိရမလားအိမ်ကိုတခန်းတနားကြီးတွေလှုပ်ထားကြဆိုဒါသူတို့အတိုင်ဝင်ရဆိုတော့ဒါသိရမလားအဲ့လိုမျိုးတွေပေါ့နော်နောက်ပြီးတော့ဟိုစစ်ထွက်တည်းရဲ့ပါဇက်တည်းကဟိုရိုင်းနေလေသိရမလားတယန်းနဲ့ main clay ပေါ်လေဆိုအဲ့လိုမျိုးတယန်းတာမျိုးတွေဒီမှာတွေ့ရမယ်နောက်ကြအများနဲ့ဆဲဆိုပြီးတော့အရန်နဲ့နေထောင်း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 ထအဲသူတို့အစင်မပြေရတခုရှင်ဆဲဆိုဒီနားလာဆန်းဆိုပါးတွေနားတွေဆိုင်နေရင်းနေအုပ်အဲသူတို့ရဲ့ပေါ့နော်အဲ့အချိုးတွေပေါ့နော်ညီမတို့ဒီစောက်ထဲမှာလည်းတွေ့ရမယ်ပေါ့နော်အဲ့တော့အရင်တော့အလိုမျိုးဖတ်မိရဲဆိုရင်တော့ဒါအော်စစ်တပ်ကိုတသက်မကောင်းပြောထားတာပဲထင်ပါ။အခုအချိန်နေနေကြတော့မှာနော်ကိုရီးယားတကယ်တိလာတာပေါ့နော်။အရင်တော့ဆိုကိုရီးယားမျက်စိကပိတ်တယ်။နားမပွင့်ဘူးလေနော်။အလိုမျိုးတွေဖြစ်ခဲ့တာပေါ့။အကုန်လုံးစုံလုံးကန်းခဲ့တာပေါ့။အကုန်လုံးတော့မဟုတ်ပေမဲ့ပေါ့နော်။ဟိုတော်တော်များများညီမတို့လူဆိုတိတ်ပြီးတော့မတိခဲ့ကြဘူးပေါ့။အခုမှသာလုံးဝပွင့်လင်းမြန်သာလာပြီးတော့ဒီသူတို့ရဲ့ဒီရုံစရာကောင်းတဲ့လောက်ရက်တွေသူပြစ်တိလာတာပေါ့နော်။အဲ့တော့အဲ့လိုမျိုးတွေကိုညီမတို့လေ့လာရမယ်။နောက်ပြီးတော့အဲ့မြေဧကပေါင်းများစွာလယ်ဧကပေါင်းများစွာဆိုတာကလည်းဒီသူတို့ဘာသာသူတို့ပိုင်နေရမဟုတ်ဘူးလယ်သမားတွေကိုဒီမြေဒါငါတို့သိမ့်မယ်။နင်တို့ဘယ်နေရာတွင်ဖဲ့ဘာညာအချို့တွေကြတော့ရောချင်းဘလောက်ပြေးမယ်။ဂျင်းနဲ့တားရင်မဂျင်းနဲ့တားရင်လာမပြောနဲ့စစ်ကားပေါ်နဲ့စစ်ဖက်နဲ့ဆင်းပြီးတော့စီးပြီးတော့ဆင်းချလာအုံအုံအုံသူတို့ပြောချင်တဲ့ဟာတွေပြောရမယ်။အဲ့တော့လယ်သမားတွေမှာဘာလေးလို့ရမယ်မသိအချို့တွေဆိုရောချင်းလေး PC ညောင်းစီလေးရအချို့တွေကြတော့မရပဲနဲ့သူတို့ရဲ့လက်မြေဧကတွေလုံးဝဆုံးရှုံးအချို့တွေဆိုယူမလို့တွေဖြစ်အဲအဲ့လိုမျိုးတွေဖြစ်သွားတဲ့အထိပေါ့နော်တစ်ဖက်သားအပေါ်မှာကိုချင်းစာစိမ်းမရှိတာပေါ့သူတို့လိုချင်တဲ့ဟာတစ်ခုတည်းကိုပဲကြည့်ပြီးတော့ဒီလယ်သမားတွေပေါ့အဲ့လိုမျိုးလှုပ်သွားတာပေါ့အဲ့ဒါကြောင့်လယ်သမားတွေတော်တော်များဆိုသူတို့စိတ်နာတယ်ပေါ့နော်အဲ့ဒါမျိုးကြီးလည်းညီမတို့တွေ့ရမယ်ပေါ့အဲ့တော့ဟိုနောက်ပြီးတော့အလုတ်တွင်းမှာပေါ့နော်အဲ့လိုမျိုးသိရမလားစစ်ထွက်တည်းရဲ့ပါဇက်တည်းအဲ့လိုမျိုးတွေဟိုဆဲဆိုရိုက်မောင်းပြီးတော့အာမျက်စိထောက်ကြည့်အာသူတို့ကြတော့ဟိုအက်ရှင်မရှိဘူးဟိုဘာမှလောက်တာကိုင်းတာမရှိဘူးသူများလောက်တာဟုတ်ပဲအဲ့လိုမျိုးသိရမလားလိုက်ပြီးတော့ပိုစီအဲ့အဲ့ဒါမျိုးတွေပြောတဲ့ဟာမျိုးတွေပေါ့အဲ့တော့မိသားစုကအဆင်မပြေလို့ကိုကဒီမှာအလုတ်လာလုတ်တယ်အလုတ်ထဲမှာအဆင်ပြေလားဆိုတော့လေအလုတ်ထဲမှာဒီလိုမျိုးကိစ္စတွေရှိဟိုမိသားစုကကိုရဲ့ဝင်ငွေလေးပေါ့ရက်တင်နေရတော့ဝင်ငွေကလိုကိုကဒီကအလုတ်ကထွက်ချင်းအဲ့လိုမျိုးပေါ့နော်ဒါလူငယ်တော်တော်များများအခုခေတ်ထိခံစားနေရတယ်နော်ဟိုအလုတ်တွင်းမှာကိုကအဆင်မပြေဘူးဒါပေမဲ့မိသားစုကိုလည်းပြန်ခဲ့ကြည့်ရတော့လေကိုရီးရဲ့အလှွားငကိုရီးကနှိမ်သွားပါတယ်ဆိုဒီမှာပို့ပြီးတော့လေဟိုနိမ့်ပပယူကျူးကျူးနေရတာပေါ့နော်အဲ့ရဲ့ဟိုဘယ်လိုပြောမလဲ feeling ကတော်တော်ဆိုးတယ်ပေါ့နော်အဲ့ဒါမျိုးတွေကဟိုမြန်မာနိုင်ငံရဲ့လူငယ်တော်တော်များခံစားနေရတာပေါ့နော်အဲ့လိုလူငယ်တွေခံစားနေရဆိုလဲဟိုအတင်းထားပါလို့နော်ညီမတို့ရဲ့တနေ့ကျရင်တော့ကိုကဟိုမိသားစုကိုလေအကျိုးပြုပြီးတော့လှုပ်ပေးနေရလှုပ်ကျွေးနေရသူဆိုတော့အဆင်ပြေမှာပါလို့ပြောချင်ပါတယ်အဲ့တော့ညီမတို့ story လေးဆက်သွားကြရအောင်အဲ့တော့ဒီမှာပေါ့နော်အဲ့လိုမျိုးဟိုဘဝတွေတော်တော်ဆုံးနေပေါ့ဟိုဒီဖိုးတက်ရဲ့အမေဆိုလဲဒီ2ဒီကြောင်ပေါ့နော်ဒီဆုပ်ရက်ခတ်အဲဘွားတွေပြက်နောက်ပြီးတော့ဒီဇော်ပိုင်တို့ရဲ့အဖေဆိုမိန်းမနဲ့လောင်းကစားကြောင်ဘွားတွေပြက်လုံးဝကားဝက်ရှော့ပိုင်ရှင်လုံးဝချမ်းသာတဲ့လူကနေပြီးတော့လုံးဝဟိုဇယက်မှာနေရတဲ့ဟိုဘယ်လိုပြောရမလဲအနူသေးကြီးတောင်စားကြီးဖြစ်သွားတဲ့အထိဘွားတွေပြက်နော်နောက်ပြီးတော့ဒီအလုပ်အတွင်းမှာပေါ့နော်ဒီ conflict တွေရှိနေတယ်စိတ်ဆင်းရဲမှုတွေရှိနေပေမဲ့လည်းဒါမဲ့ဟိုအနှိမ်ခံမှုတွေရှိနေပေမဲ့လည်းမိသားစုငဲ့ကြည့်ပြီးတော့ပေါ့နော်ဒီအလုပ်တွေထွက်လို့မရတဲ့အခြေအနေမျိုးတွေအစသဖြင့်အဲ့ဒါမျိုးတွေအတီးတီးတွေ့ရတယ်ပေါ့အဲ့တော့ဟိုဒီစားအုပ်ကိုဖတ်လိုက်ရင်အဲ့ဒါမျိုးတွေဖတ်ရတာကိုအပြင်ရောပေါ့နော်ပို့ပြီးတော့စိတ်နာစရာဘဝနာစရာကောင်းသွားတာကတငယ်ချင်းတွေကအကုန်လုံးကလည်း happy ending ဖြစ်မသွားဘူးပေါ့နော်ဟိုခိုင်မြဲတဲ့ဘိုးသက်ဆိုလည်းတည်သွားတယ်ဇော်ပိုင်ဆိုလည်းနောက်ဆုံးကြော်စောပြန်လာပြီးတော့တွေ့လိုက်တဲ့အချိန်မှာအချက်သမားလုံးလုံးဖြစ်သွားတယ်ပေါ့ဒါမဲ့ဇော်ပိုင်ကတော့ဘလို့ကြောင့်ဖြစ်သွားလဲဆိုရက်ဇက်တော့မသိလိုက်ရဘူးပေါ့အဲ့တော့ဒီစာအုပ်ကိုဖတ်ပြီးတော့လေဟိုညီမဒီစာအုပ်ဖတ်ပြီးရလုံခဲ့တဲ့3ရက်ထဲကဒါမဲ့အတန်အသွင်းမို့ညီမအဲ့နေ့ညတွေကစူးစားရပေါ့နော်ဒါမဲ့ဟိုအသက်ကကောင်းကောင်းရှူလို့မရတော့လုံးဝဟိုတငယ်ချင်း friendship ကငကိုရီကကိုကတန်ဖိုးထားတဲ့သူတရားအုပ်ဆိုတော့တော်တော်များအဲ့လိုမျိုးတန်ဖိုးထားတတ်ကြပါတယ်ဘာလို့ဆိုဒီစာအုပ်ကိုကောက်ဖတ်လိုက်ပြီးတော့ဟိုသိရမလားမြန်မာနိုင်ငံရဲ့လူနေမှုအဆင်အတန်စသဖြင့်တငယ်ချင်းတွေရဒီလိုဟာလို့ဆိုတော့စိတ်ကအရန်လေဟို emotional အရန်ဖြစ်ပြီးတော့စိတ်က
အရန်မွန်းကြသွားရပေါ့အဲ့နော်ဒီစောက်ကောင်ကအတန်သွင်းလို့မဖြစ်ဘူးဆိုပြီးတော့အဲ့နော်ညီမခဏထထားလိုက်ရတယ်ပေါ့နော်အဲ့တော့ဒီစောက်လေးကိုဟောဖတ်ကြည့်ကြည့်ဖို့တော့ recommend ပေးတယ်ပေါ့နော်ဒါပေမဲ့ဟိုစိတ်ကတော့တော်တော်ပေါ့နော်ဟိုခံစားရမယ် emotional ဖြစ်သွားမယ်လို့ညီမထင်တယ်ပေါ့နော်အဲ့တော့ဒီထဲမှာမှညီမလုံးကအရန်တနာဝတဲ့ character တစ်ခုရှိရပေါ့နော်အဲ့ character ကဘာတူလဲဆိုတော့ညီမဟိုဖိုးသက်ပေါ့နော်သူ့ရဲ့တည်ဆုံးမှုကဟိုအရန်ကိုတနာဖို့ကောင်းတယ်ပေါ့နော်သူလောက်ထားတဲ့အပြစ်လည်းမရှိပါနဲ့ဒီသူ့အမေရဲ့ဒီအကျွေးတွေကြောင့်သူ့ခမရလေးဘယ်လိုပြောပြောမလို့သူကလေးတယောက်တသားပဲရှိပါသေးတယ်လူငယ်ကလေးတယောက်တသားပဲရှိပါသေးတယ်သူ့ရဲ့ဒီစင်ဟိုဘယ်လိုပြောသူစိတ်ဆင်းရဲခဲ့ရတဲ့သူဒဏ်ကြီးကိုသူအရက်နဲ့ဖြစ်သိမ့်ပြီးတော့နောက်ဆုံးသူတေဝါရှာတယ်ပေါ့နော်နောက်ပြီးတော့သူ့ရဲ့တေဆုံးမှုကလည်းဟိုလူလိုသူလိုတေဆုံးလိုက်ရတာမဟုတ်တော့အဲ့ဒါဟိုပို့ပြီးတော့ပေါ့နော်ဟိုစာဖတ်သူတွေကိုရှင်ကွဲစေတယ်ထိခိုက်စေတယ်ပေါ့နော်အဲ့တော့ညီမကအဲ့အပိုက်လေးကိုဖတ်ပြမယ်ပေါ့နော်အဲ့တော့ညီမဖပြမှာကစာမဏေ200လေးပေါ့နော်ဒီဖိုသက်အလောင်းကိုတွေးရတဲ့အချိန်ပေါ့ကြော်စောရေဖိုသက်တည်ပြီးတဲ့စိတ်ကြောင်းသားတယောက်ကတင်ငိုင်းဟောင်းနဲ့တိတ်မဝေးတဲ့ဇီးပင်တွေအနားမှာသူ့စိတ်တွေကိုကြောင်းထားရင်းနဲ့ထိုင်နေတယ်လေးပြင်းပြင်းတစ်ချက်တိုက်လိုက်တော့ဆူဆူဝါဝါအပုတ်နိုင်ရနှာခေါင်းထဲဝင်လာလို့အော်ဂလီဆန်ပြီးတော့ပြုတ်အမတက်ဖြစ်သွားတယ်သူ့စိတ်တွေခွေးတဲ့တကောင်ကောင်တော့အနားပုံဝင်ခြင်းမှာရှိနေမှာပဲလို့ထင်လိုက်တယ်လေတစ်ချက်တိုက်လိုက်မှာနှာခေါင်းထဲဝင်လာရဲဆိုပေမဲ့တစ်ခါအနက်ရပြီးတဲ့နောက်အနက်ဟာနှာခေါင်းမှာလုံးဝမပြတ်ဘူးအဲ့ဒါနဲ့စိတ်ကြောင်းသားကခက်ဝဲဝဲရောက်နေတဲ့စိတ်တွေကိုလှမ်းမောင်းပြီးတော့ခေါ်တယ်အချို့ကောင်တွေကအုတ်ကူတွေဘက်ထိရောက်နေဟဲ့ကောင်တွေရောအဲအတန်မျိုးစုံနဲ့စိတ်တွေကိုမောင်းရင်းနဲ့စိတ်တွေနားအထိတိုးကပ်သွားတော့အနက်ကမခံမရက်နိုင်အောင်ပြင်းလာလို့အနက်ဘယ်ကလာလဲဆိုတာကိုသူသိသွားတယ်အနက်လာတဲ့အုတ်ကူတွေဘက်ကိုလှမ်းကြည့်လိုက်တော့ခြုံများမှာထောင်ရထားတဲ့ယောက်ျားစီစပိန်တစီတွေ့လို့သူအံ့တော့အံ့ဩသွားတယ်စပိန်ကိုတွေ့လိုက်လို့ဒီနေရာမှာဒီစပိန်ကဘာလာလောက်တာလဲလူတစ်ယောက်ရှိနေရလားလို့စိတ်ဝင်စားလို့အနားကိုကကြည့်ဖို့လှုပ်လိုက်တော့အနံ့ကအဲ့စပိန်ကမဟုတ်ဘူးစပိန်လည်းမဟုတ်ဘူးစိုက်ကားကြီးစိုက်ကားကြီးကိုဒီကြားထဲကိုဘယ်သူလာထိုးထားပါလဲအနံ့ကအဲ့စိုက်ကားကြီးနားနဲ့ဖြစ်နေတာနှာခေါင်းကိုလက်နဲ့ပိတ်ပြီးတော့သူတိုးသွားတယ်ခြုံတစားဟောက်ဖဲပြီးတော့အုတ်ချေအုတ်ကူအခြေထိလှမ်းကြည့်လိုက်တယ်။အောင်မလေးပြလို့អော်ပြီးတော့စိတ်ចောင်းသားကလန့်ပြေးသွားတယ်။ចောက်ဟားလန့်ရနဲ့မို့လို့စိတ်တွေဘာမေ့သွားပြီးတော့အိမ်ရောက်ပြန်ပြေးတာ။လူသေးလောင်းကြီးပုတ်ပွားရဲရဲရုပ်ပြက်နေရုပ်တောင်ပြက်နေပြီ။ရက်ွက်ထဲရောက်မှရက်ွက်လူကြီးတွေကိုပြောတယ်။လူတွေစုပြီးအုတ်ကူတွေနားထိပြန်လာကြတယ်။စိတ်ចောင်းသားကလေတွေငါနေလို့သာအနံ့ကိုချက်ချင်းမရခဲ့တာ။တကယ်တော့ပုတ်ပွားနေပြီဖြစ်တဲ့အလောင်းစီကအပုတ်နံဟာတော်တော်ဝေးဝေးကနေတောင်ရှားနေပြီ။ရက်ကြနေပြီဘို့အလောင်းကအလောက်တွေတောင်ဖတ်နေခဲ့ပြီအဲ့ဒီအလောင်းကကျွန်တော်တို့ရဲ့အချစ်ဆုံးတငယ်ချင်းဖိုးသက်ရဲ့အလောင်းပါကျွန်တော်တို့ဖိုးသက်အိမ်ကိုလိုက်သွားကြတယ်အိမ်သားမရောက်ခင်ကလေးကသူ့အမေရဲ့နာမည်ကိုသူ့အမေရဲ့သူ့နာမည်တပြီးတော့អော်နေတဲ့ခေါ်တန်ကိုကြားရတယ်နားရဲ့ကုညီမှုအဖွဲကအိမ်ရှိမှာကနဖြင်းထိုးပြီးပြီအိမ်ပေါ်ကဖိုးသက်အမေနားမှာရက်တောင်ခတ်သူကရက်တောင်ခတ်ပြီးခြေမချိုးသူကခြေမချိုးပြီးနဲ့လူတွေအများကြီးပဲကျွန်တော်တို့တခါမှမမြင်မှုခဲ့တဲ့လူတွေကျွန်တော်တို့၃ယောက်လဲဘာများကူညီပေးရမလဲလို့နာရိတ်ဖွဲ့ကိုမေးကြည့်တော့ကူစရာကမရှိသလောက်ပဲရက်ကွက်ကတော်တော်များများလုပ်ပေးခဲ့ပြီးပြီကျွန်တော်လဲဖိုးသက်အမင်ငိုနေတာကိုကြည့်ရင်အမုန်းစိတ်တွေကထင်းမရအောင်ဝင်လာတယ်ဇောပိုင်နဲ့ခိုင်မြဲတို့ရဲ့မျက်နှာကိုကြည့်လိုက်တော့လဲသူတို့ရဲ့မျက်နှာအမှုအရာကတိမ်မငိုမနေနဲ့တော့ဗျာလို့ပြောနေတယ်လို့ပဲဘယ်တတ်နိုင်မလဲဗျာလို့ကျွန်တော်ကလဲစိတ်ဖြေလိုက်တယ်ဖိုးသက်ရဲ့နောက်ဆုံးတစ်ခါအရတော့ကြတော့ငါသူကကျွန်တော်ကိုစိတ်ဆိုးသွားတာကိုကျွန်တော်သတိရမိတယ်ပြီးတော့မျက်ရည်တွေနဲ့ပဲသူကပဲကျွန်တော်ကိုပြန်ချော့တယ်။အဲ့ဒီအချိန်ကသူနဲ့အရက်နောက်ဆုံးအတူတူတောက်ရတဲ့အချိန်လို့သိခဲ့ရင်သူ့အိမ်မှာကျွန်တော်ညှိုက်ခဲ့ပါတယ်လို့နောင်နာရည်နဲ့တွေးမိတယ်။ခြေသိမ့်မှုကြိုးစားလေးလေးကျွန်တော်မျက်လုံးမှာမျက်ရည်တွေစုလာလေးလေးဖြစ်နေတယ်။ကနေ့ပြင်းထိုင်မှာထောင်ထားတဲ့ black book ကစာသားကိုမျက်ရည်တွေနဲ့ကျွန်တော်ငေးကြည့်နေမိတယ်။မောင်တဝင်းခေါ်ဖို့တက်အသက်24နှစ်။ကျန်တဲ့စာသားတွေကျွန်တော်မမြင်ရတော့ဘူး။အဲ့တော့ညီမဒီပိုက်လေးကနည်းနည်းလေးပေါ့နော်နည်းနည်းလေးဆိုရင်မဒီအပိုက်ကပေါ့နော်ဒီစားတော့အုံလုံးမှာညီမရဲ့ရှင်ကိုလုံးဝလှုပ်ခတ်သွားစီရယ်ပေါ့နော်တကယ်ဟိုခန်းစားရသွားရစီတဲ့ဒီ things တခုလို့ပြောရမှာပေါ့အဲ့တော့ဒီအပိုက်လေးကိုဖတ်ပြီးတော့ဗာမြင်လိုက်ရလဲဆိုတော့ဖိုးတဲ့ရဲ့အမေပေါ့နော်ဒီသူ့ရဲ့သားတေတော့သူငိုတယ်ပေါ့អော်ပြီးတော့သူငိုတယ်အမလေးသားလေးရဲ့ဗာလေးရဲ့ညာလေးရဲ့ပေါ့နော်အမေကိုထားသွားပြီလားစသဖြင့်နောက်မှသူဆက်ပါသေးတယ်အဲ့လိုမျိုးတွေငိုတယ်ပေါ့အဲ့တော့ဒါညီမအမြင်ပေါ့နော်ဖိုးသက်ရှိလုံးဟန်ကြတော့ဘာလို့ဒီလိုမျိုးပေါ့နော်ဟိုဖိုးသက်ရဲ့စကားကိုနားမဝင်ရတာလေပေါ့ဒါလူဆိုတော့လေဟိုနောင်မှနောင်သားရတာပေါ့နော်ဒါပေမဲ့ညနေစင်ညင်တင်တယ်ပေါ့နော်ဥမာကိုယ့်ရဲ့လူတိုင်းကကိုယ့်ရဲ့ပျော်ရွှင်မှုကဟိုသိရမလားအရာတိတိလေးပဲဖြစ်စီကြီးလေးပဲဖြစ်ကိုယ့်အတွက်ပျော်ရွှင်မှုဖြစ်တယ်ဆိုပေမဲ့လေမိသားစုကိုထိခိုက်လာတာကြတော့စင်ညင်မှုလူတယ်လေနော်ဒါသူဒီလိုမျိုးလောင်းစားရလို့အကျွေးတွေရမ်းတင်လို့သူ့သားအရန်စိတ်ညစ်နေရလဲသူသိတယ်
ဒါပေမဲ့ तू ကကြတော့ဘလို့အပြစ်မြင်လဲဆိုတော့သူ့တော့အမြဲတမ်းအဆက်ပဲတောက်နေတာပဲဆိုတော့စိတ်မျိုး तू မြင်တယ်။ဒါပေမဲ့သူ့သားရဲ့စိတ်တွင်းမှာကြတော့ငါအမေကိုငါဒီအချွေးတွေငါဘလို့ဆက်ပေးရမှာလဲအမေရဲ့အချွေးတွေဒီတိုင်းပေါင်းများစွာငါဘလို့ဆက်ပေးရမှာလဲဆိုတော့အတွေ့ရကြတော့သူ့အတွေ့တွေမှာပဲ့နေထက်နေတယ်ပေါ့။အဲ့တော့ဗောနောဟိုဟိုဒါညီမအရှိတွေမှာလဲညီမပြောတယ်ဗောနောဒီဆိုင်းရဲ့ကြီးနုမှာလဲညီမပြောသွားတယ်ပေါ့။အဲ့အခုဒီမှာလဲပြန်ပြောချင်တာဒီလူတွေဘောနော်ရှီတုံးတံမိုးထားဘောနော်ညီမတို့ကဒီရှီတုံးမှာကိုဝတ်တို့အချစ်ချောင်းကိုဝတ်တို့ဂီယူဆိုင်ချောင်းပြောမှသာဒါတိမှာဘောနော်ဟိုတေသွားတော့မှဒီလိုတန်းတားမှုတာမျိုးอ่ะဟိုတို့အတွက်လည်းအကူအညီမရတလို့ကို့အတွက်လည်းဘောနော်ဟိုအကူအညီမဖြစ်ဘူးကို့အတွက်လည်းနောင်နာတွေပဲကြံခဲ့တယ်ဘောနော်အဲ့တော့ဒီစာအုပ်လို့ဒါညီမတို့ recommendation ပေးချင်ပါတယ်အဲ့တော့ဒီနေ့အတွက်တော့ဒီလောက်ပါပဲဘောနော်အဲ့တော့ညီမတို့ညီမပြောနေတလို့ပဲ channel ကို stream ပေးပါ channel ကို clip ပေးပါဘောနော်အဲ့တော့အဲ့လိုမှဒါညီမတို့ရဲ့ဒီအောင်မြင်မှုပိုင်းဟာအမြင်လေးရှောက်မှာဖြစ်တယ်ဘောနော်အဲ့တော့ဖြစ်နိုင်နေဆိုရင်ညီမတို့ဒီပြပမှာရှောက်နေတဲ့သူတွေကပို့ပြီးတော့ stream ကြမယ်ပို့ပြီးတော့ clip ကြမယ်ဘောနော်ဒီပြပမှာဆိုရင်ဒါအခက်ခဲတွေဘောနော် wifi internet စသဖြင့်အခက်ခဲတွေအများကြီးရှိတယ်အဲ့တော့ပြင်းရလူတွေထားညီမတို့ဒီပြပလူတွေကပို့ပြီးတော့ clip ကြမယ် stream ကြမယ်နော်အဲ့ဒါဆိုအကုန်လုံးပဲကျွန်မရဲ့ Q site ပါ stay safe ပါညီမတို့နောက်တစ်ပတ်ဒီမှာပြန်ဆုံးပါမယ်နော်